Ming Lawang. Mula ni season macam mana? Di kah lor, mak mula dah bawa no. Tuga mula ni lupa jam pira. เอ่อมาอะไรอีกรอมาหอบป่าวมาเกาลงน้องอาบีป่ะโอเคว่ะแล้วก็จะรอที่ไอดอลเปียเนี่ยเชื่อมาอันนี้เนี่ยบ้านเนี่ยก็ไม่เออใจหมดทุกอย่างรู้สิอะไรอันนี้อาบีมีเส้นใจกันละมาเอาใจกันเลยเอ้ยไม่มีอ่ะมีจะมีเย็นใจด่ากูใจดีใจตรงอารมณ์อยู่อ๋อมาจะรออารมณ์อยู่รอมาหอบป่าวโอ้เกาเนี่ยส่วนใจเลยด่าไปอารมณ์จะสวยแล้วไม่ใช่ป่ะโอเคว่ะมาอาจจะมีชาชาร์ลมาจากแบรนด์เนี่ยซัพพอร์ตเราจะวิธีกูเลยว่าสุ
ဟိုပြောရလို့ရှိရင်ဒီပစ္စည်းအပေါ်မှာကိုယ့်ရဲ့ယုံကြည်မှုလဲပါတာပေါ့နော်ဒီပစ္စည်းကိုအမအရန်ယုံနေဟိုပြီးရခါကျတော့အမခင်းနေအဲ့ဒီအတွက်ကြောင့်ဒီဟာကိုတွင်းလာတယ်တွင်းလာတဲ့ခါကျတော့မြမပြည်ရဲ့ရာသီဥတုနဲ့ဒီဟာအသားရည်နဲ့လဲသူကခိုက်တယ်ခိုက်တဲ့ခါကျတော့အမတခြား brand တစ်ခုကိုပြောင်းဖို့အစီအစဉ်မရှိဘူးပြီးတော့ဒါကိုကိုယ်တိုင်လဲဆွဆွမြဲမြဲလိမ့်တာဖြစ်တယ်တော့ကြားမလို့ဒီ brand ပေါ်မှာအမယုံကြည်မှုအပြည့်ရှိတယ်เออပြောရလို့ရှင်เนาะအမကတော့ဒီမီရှာအတွင်းကလေးကပေါ့เนาะမတွင်းခင်ကလေးကဒီမီရှာတမျိုးထဲပဲလိမ့်တယ်တုံးတယ်အဲဒါပေမဲ့တစ်နှခါလဲလူတယ်ပေါ့เนาะအမမီရှာတမျိုးတယ်ပဲလိမ့်တာဒါအမှန်ပဲဒီမီရှာမတွင်းခင်တစ်နှစ်လောက်ကလေးကပေါ့เนาะဒါဟုတ်တုံးတယ်ကြိုက်တယ်ကြိုက်တဲ့အတွက်ကြောင့်လဲကွာတွင်းဖြစ်တာပြီးတော့အဲ့အချိန်ကလေးနေအခုချိန်ဒီမီရှာကလွယ်ဘာမှမတုံးလည်းလိုက်ပေါ့ခင်ဗျားလည်းစကင်ကစတက်ပြီးတော့ပြောင်းလာတယ်ပြောင်းလာရဲ့ရှင့်ငယ်တဲ့အရွယ်မှာ20ကျော်လိမ့်တာနဲ့30လောက်လိမ့်တာနဲ့40လောက်လိမ့်တဲ့အမျိုးအစားတွေကမတူတော့ဘူးလေ20လောက်ကကျတော့ရေတက်ဖြစ်ပေးတာဘာဖြစ်ဖြစ်အသားရည်တွေအရန်ကောင်းတဲ့အချိန်ဆိုတဲ့အခါကျတော့သူ့ကိုကိုကဂယုသဆိုင်နဲ့ထိမ့်သိမ့်တဲ့အဆင်ပဲရှိတာအဲအသက်ကလေးကြီးလာလို့ရှင်ဘာဖြစ်ဖြစ်အသားရည်တွေကရော့ရွဲလာမယ်အဲ့ဒီအတွက်ကိုဒီစီရနောက်တစ်မျိုးပြောင်းရတယ်ဟိုနောက်အရေးချောင်းနေဆိုလဲအဲ့လိုပဲအရေးချောင်းနေဖြစ်တဲ့အချိန်ရောက်လာပြီဆိုလို့ရှင်ဒီအရေးချောင်းနေကိုကာကွယ်အောင်မဖြစ်အောင်ဖြစ်ရင်လဲပျောက်သွားအောင်ပေါ့နော်အဲ့လိုအများကြီးပြောင်းရတယ်ရှင်မိန်းကလေးကဒီတစ်မျိုးတည်းဟို20ကျော်ကနေပြီးတော့50အထိဒီတစ်မျိုးတည်းဟိုတော့ဆွဲသုံးလို့မရဘူးဟုတ်ကဲ့ပါတချို့ခုဆိုစာချင်ရင်းကစားမနက်လာပေးတဲ့လူကတော့မနက်လာတော့လည်းဒီတိုင်းပဲခုလည်းဒီတိုင်းပဲပြောင်းလဲတော့မတွေ့ဘူးကိုယ်ကကျတော့အဲ့လိုစာချင်စက်ချင်စားအဲ surgery ကတော့မလုပ်ဖြစ်ပါဘူးပြီးတော့အဲ့မျိုးပေါ့နော်ကြောက်လေကြောက်တယ်ပြီးတဲ့ခါကျတော့အဲ့လောက်ကြီးဟိုလုံးမယ်လို့လည်းမစင်စားမိတာပါဟုတ်ကဲ့ပါခုတင်တာ feature တော့အကုန်လုံးစိတ်ကြိုက်ကြတာပေါ့ကြပါတယ်ဟုတ်ကဲ့ပါနောက်ကကျတော့မနက်လာဟိုပေါ့အများအား Facebook ကနေပို့တက်ပြီးအောင်ပြီးတော့ update တွေရတယ်ဒီဘက်ကလုံးဝကိုစိတ်မလဲပါဘူးလားအဲခလေး၃ယောက်ရပြီလေခလေးတွေအခုကျတော့သူကပညာသင်တဲ့အရွယ်လေးဖြစ်တယ်ပြီးတဲ့ခါကျတော့ငယ်လဲငယ်တယ်ငယ်တဲ့ခါကျတော့အမေရဲ့အုပ်ထိန်မှုကအပြည့်အဝလိုအပ်တယ်ပြီးတဲ့ခါကျတော့သူကပညာသင်နေတဲ့ခါကျတော့သူတို့ပညာရေးကိုဒီအချိန်ကလေးကပေါ့နော်ပို့ပြီးတော့သူတို့ဟိုလမ်းကြောင်းလေးပေါ်မှာဝင်သွားရအောင်ဒီချိန်မှာပုံတော့ပြပြစီစီလုပ်ပေးရတယ်အဲ့ဒီအတွက်ကြောင့်ဟိုဘက်ကဘလို့မှမလှည့်နိုင်ပါဘူးဟုတ်ကဲ့ပါတစ်ခါတလေရောဒီရပြရှိတာကိုပေါင်းသေးနေတယ်ဟိုအဲ့လိုမျိုးမေးပြစ်လိုက်တာတော့မဟုတ်ဘူးလေတတိယပါပဲဟုတ်ကဲ့ပါနောက်ကျအမကတော့ဒီအပတ်ကြတယ်ပေါ့တမီးလေးကအမကိုပိတ်တဲ့ရံချစ်ရအောင်သူအော်ရဲဆိုတာလေအဲ့ဒီလည်းပြောပြပါဦးတမီးတွေကမင်းမင်းမင်းတမီးဆိုတာတော့သူကသိတယ်ဒါပေမဲ့ဟိုပြောရလို့ရှင်တော့ဘယ်လိုအနေထားဘယ်လောက်အတိုင်းသာသူတို့အဲ့ဒါကြီးတော့သူတို့သိမသိဘူးသိမသိတဲ့အခါကျတော့သူတို့အမျိုးနည်းနည်းပေါ့နော်သူတို့အမျိုးသူတို့ပဲချစ်ချင်လားပရိသတ်တွေအဲ့လိုချစ်ရင်သူတို့ကနည်းနည်းဂျေထားတာဟုတ်တယ်ပါစကိုက်တက်တွေကအခုကားတွေကလာတော့သူတို့ကြည့်ဘူးတော့အိမ်မားကျတော့လေမြမကားမဖွင့်ဖြစ်ဘူးပေါ့နော်ကလေးတွေကကျတော့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကလေးတွေကသူတို့ပဲအပိုင်စီထားတာလေကိုယ်လည်းမရောက်ဘူးဟိုချစ်ချင်နေဆိုလို့ရှင်ကိုဖုန်းထဲကနေပဲကြည့်တဲ့အနေထားပဲရှိတယ်ကိုရကတော့အဲ့လိုသာသမီတွေပေါ့ဟုတ်သူတို့ရဲ့ live တက်တဲ့ပါလေအဲ့လိုတက်ပဲထားပြရလားဟိုကကိုယ့်ရဲ့တက်ကလူကြီးတဲ့ဆက်လို့လဲပါဟိုတက်ကိုပေးမသိတာလားပေးမသိတာလည်းမဟုတ်ဘူးပေါ့နော်ဒီကိစ္စပြောလို့ရှိရင်သူတို့ငယ်သေးတဲ့အချိန်မှာသူတို့ရဲ့ပညာရေးကိုပဲပို့ပြီးတော့ဦးစားပေးစီစဉ်တယ်သူတို့တကယ်တမ်းအရွယ်ရောက်လာတဲ့အခါကျလို့ရှိရင်တော့သူတို့တကယ်ဝါသနာပါတယ်ဒါမှလှုပ်ချင်လာချည်ရဲ့ဆိုလို့ရှိရင်တော့လေမလုပ်ရဘူးလို့တော့မသားပါဘူးဒါပေမဲ့ပညာသင်တဲ့အချိန်မှာတော့ဘာဖြစ်ပေါ့နော်ဖိဖိစီစီလေးနဲ့ဒီလမ်းကြောင်းလေးတစ်ခုပေါ်ရောက်သွားစေချင်တဲ့အခါကျတော့ဒီချိန်မှာတော့မလုပ်စေချင်သေးတာတော့အမှန်ပဲမလုပ်ရဘူးတော့မဟုတ်ပါဘူးဟုတ်ကဲ့ပါသူတို့ဗီဇလေးတွေပျက်လာတော့ရှိတာတော့မဟုတ်ပါဘူးအဲသူတို့လေဟိုပြောလို့ရှိရင်လေအဲ့လိုလေမကြည့်တဲ့အခါကျတော့သူတို့သိမသိဘူးဟိုဗီဇပြရမှာလားမပြမှာဘယ်လိုပြမလဲတော့သူတို့သိမသိခလေးတစ်ပါးဟိုကတာခုံတာဒီလောက်ပဲရှိရဲ့ဟုတ်ကဲ့ပါအကုန်လည်းအမရဲ့တမီးနဲ့ပတ်သက်တဲ့နာကန်မျိုးလေးချက်ချတော့ဘယ်လိုလုပ်ဖြစ်
မားတို့ကကြတော့ပေါ့နော်မားတို့အနေနဲ့ကကြတော့ခလေးတို့ပညာမှာထူးထူးချွန်ချွန်နဲ့အာပြီးလို့ရှိရင်ပေါ့နော်စီးပွားရေးဘက်ကိုလောက်တာတော့ပို့ပြီးတော့အားပေးတယ်ပေါ့နော်ပြောရလို့ရှိရင်တော့ဒါပေမဲ့သူတို့မားတို့ကကြတော့ဒါကိုပဲလုံးဝမဲဆိုတော့ဟိုအရတော့မရှိဘူးအဲ့လိုမျိုးတော့ဟိုဒီအနေထားမျိုးမှာသူတို့ဖြစ်ချင်တာနဲ့အမတို့ကအသက်နိုင်ဆုံးပေါ့နော်ပံ့ပိုးပေးတာလောက်ပဲရှိပါတယ်ဒီချိန်မှာတော့အခုလောလောဆယ်မှာတော့ကလေးတွေကဟိုစာပဲပေါ့နော်သူတို့ပညာရေးဟုတ်ပဲအခုလောလောဆယ်မှာပို့ပြီးတော့အာတန်နေစားတယ်နောက်တော့ကျတော့မနက်နာဆိုလို့ဆိုတကယ်အာမင်စောချိန်မှာကိုရက်လိုက်တယ်တကယ်ဟိုလူပညာစုပါဆိုတော့ဒီစားတာဝန်လုံးဝကျေတယ်အင်တာရှင်မှာဆိုတော့လောကကိုဒီချိန်ကျတော့တာဝန်ကိုလောကကိုကျေပလိုက်တာအဲ့ဒါကျတော့ဘယ်လိုစိတ်ခံစားမှုလဲအဲ့လိုလုပ်ချက်ဒါကြတော့လေလေကိုပြောရရင်အထူးတလေကြီးကိုယ်စိတ်ကိုပြုပြင်ပြောင်းလဲလိုက်ရတာမျိုးမရှိဘူးနန္ဒကိုယ်တိုင်ကငိုရဲမိသားစုကိုတွေ့ထားတဲ့လူမျိုးမိသားစုအရင်ချက်တဲ့ဟိုအပြိုဘဝကလေးကလည်းနန္ဒမိသားစုဟိုအလုံးလုံးတဲ့အချိန်မှာသာအလုံးလုံးတဲ့ဂျန်တဲ့အချိန်ဆိုနန္ဒမိသားစုမှာပဲရှိရဲအပြင်နေပိုင်းထွက်တယ်ဆိုလို့ရှင်လဲညီမတွေနဲ့သွားတာများတယ်အဲ့လိုမျိုးပေါ့နော်အိမ်အောင်ကြလာတဲ့အခါကျတော့လေပြောလို့ရှင်တော့ဒီအိမ်အောင်ကြလာကပိုကြီးလာတာပေါ့ကိုမိသားစုဒီအိမ်အောင်ဒီသားသမီးတွေဆိုပို့ကြီးလာတော့ပို့ပြီးတော့ဟိုပြောရလို့ရှင်တော့ပို့ကယူးဆိုက်ရတာပေါ့နော်ဒါပေမဲ့အဲ့ဒီအတွက်ကြီးကိုဟိုအရင်အပန်းစစ်ကြီးလုံးလိုက်ရတာမျိုးမဟုတ်ဘူးသူကနေသူပုံမှန်လေးကိုတတရရနဲ့ပြပြရှိရှိမှန်လေးပါပဲဟုတ်ကောဒါမား lifestyle ကို Facebook မှာလည်းပိတ်သက်ပြီးပြောကြအောင်ဥပမာလက်ပတ်ကြချက်ကြော်တယ်ချက်ပြောတာတို့တကယ်ဈေးဝယ်လို့ရှိရတကယ် Asian Money လို့ဝယ်တာတို့အဲ့လိုပေါ့ဒီပုံမှန်တိုင်းလေးဆက်တန်းနဲ့တာမန်နန်လိုင်းဆက်သမီးပေါ့ကိုလို့ပြီးတော့တကယ်အိမ်တော်ရှင်မနိုင်ဘူးအမကအရင်ကတည်းကပေါ့နော်ဟိုးအရင်ကတည်းကအိမ်မှာအဲ့မျိုးပေါ့နော်ပြောလို့ရှိရင်အမအလုပ်သွားလုပ်တယ်ပြန်လာလို့ရှိရင်အိမ်မှာအလုပ်လုပ်တယ်ဟိုပြင်မလို့ဆိုတော့နာနာနေနေနေတဲ့လူမျိုးလည်းမဟုတ်ဘူးအိမ်အလုပ်လုပ်နေရတာကကိုက relax ဖြစ်နေရလေအခုလည်းဒီတိုင်းပဲအိမ်မှာကြတဲ့အခါကျတော့မိဖို့ချောင်းလဲဝယ်နာပဲမနဲ့မိုးလင်းလဲမေမေနဲ့ဈေးသွားတာပဲဟိုပုံမှန်လေးပဲပေါ့နော်ဟိုပြောလို့ရှိရင်တော့အဲ့ဒါလေထူးထူးဆန်းဆန်းကြီးတော့မဟုတ်ဘူးလားလို့ပုံမှန်အရှင်မပါတမဲအရှင်မပါပဲဟုတ်ကဲ့ပါနောက်ကျတော့အလူတန်းတွေပေါ့ဒီကလည်းဖြစ်တယ်ပြည်သက်ပြလည်းအထက်ပြီးပါလို့ခေါ်ကြတယ်အဲ့ဒါလည်းပြောပြပါဦးအဲအလူတန်းကတော့ဒီလိုပဲပေါ့နော်အမျိုးသားအိမ်တော်ပြုလာတဲ့အခါကျတော့သူတို့မိသားစုကငကိုကအရန်ဘာသာရေးဘက်ကိုအရန်လှူတဲ့မိသားစုဟိုအဲ့ဒီတဲကိုဝင်သွားတဲ့အခါကျတော့ကိုပါလိုက်သွားတဲ့တဘောပါပဲဟုတ်ကဲ့ပါဟိုတလောကဒါစီးကူပါလည်းကတော့ချင်းနဲ့ပေါ့ပြိုလျောခံစားရလို့ဆိုအော်ချင်းမြင့်တယ်ပေါ့နော်ကြောက်ပါအဲ့ဆုံးရမြာမှာကြတော့ဒီကအပေါ်လေးမှာတကယ်တော့တက်နေတာလို့ဘယ်လိုလဲဟုတ်ပါတော့အဓိကကတော့ကိုစေပါပဲသူသူကဒီမှာဆန္ဒရှိတယ်ဆိုလို့ရှင်လှူလိုက်တယ်ပေါ့ဥမာဆိုရှင်ကိုလှချင်တဲ့နေရာရှိလို့ရှင်ကိုစေဒီမှာတော့လှူလိုက်မယ်ဆိုလို့ရှင်โอเคတယ်သူကလည်းဒီမှာလှူစရာရှိတယ်โอเคအဲ့လိုမျိုးပဲကိုစီရောပါတယ်ပြေကိုရာရာအကြောင်းအမလေးရောက်ပြီဆိုတော့ဒါဆိုဒီအပိုင်းရောဒါဒီရှိုင်းပက်ကရှင်မတ်တော့အင်းဘက်ဆိုကျတော့ကြောက်ပေါ့ဒီကဒီချိန်ကြီးအော်မီပီရှင်ရဲ့အင်အားကိုထိုးထားတာဘလို့အပေးဥမှန်းနဲ့တိဆောက်ထားတယ်ပြောပါလို့ရှင်တော့သူရောကိုရောနေအောင်စလုံးကလည်းလေပြုတ်အရန်ကြီးညှိစရာမလိုပြီးတော့ပြောရှင်လောဘနေတယ်ဟိုသူစီရနေကိုဓာကြီးကိုလိုချင်လာချည်ရဲဆိုတာမရှိတယ်လို့ကိုစီကလည်းသူတောင်ကိုလိုချင်လာချည်ရဲဆိုတာမရှိဘူးကိုပေးတဲ့ပုံမှာသူချိန်တတ်တယ်သူပေးတဲ့ပုံမှာကိုချိန်တတ်တယ်အဲ့ဒါပါပဲအခုချိန်ထိနန်းတော့ချစ်ပြီးတော့အားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လာပါလေ